အားလုံးမေမင်္ဂလာပါဆရာမနာမည်နင်းတာဟုတ်မဒီနေ့ချက်တာ3 lesson 2ရောက်လာပြီဗာရေးထားလဲဆိုတော့ခော့ကြံစဝေးတဲ့ခော့ကြံစဝေးရဲ့အဓိပ္ပာယ်ကတရုတ်စလုံးကိုဝေါ်ဟာရတိုးချက်တည်တဲ့အဲ့ဒါကိုဤဆိုတဲ့စလုံးကိုဆရာမဝေါ်ဟာရတိုးချက်မယ်နော်ဤဆိုတာကလည်းဒီစလုံးတွေနဲ့ပေါင်းတယ်ပေါင်းပြီးလို့ရှိရင်အဓိပ္ပာယ်ကအများကြီးပြောင်းလဲသွားတယ်ဆရာမဒီနေ့ကဒီအပြာရောင်ရေးထားတဲ့ဟာတွေပဲဆရာမရှင်းပြမယ်နော်Okay ဆရာမ lesson ကိုမတွားခင်ဆရာမ video ကြိုက်ရင် subscribe like and share လုပ်ပြီးเนาะ e ပထမဦးဆုံး e ကဒီကြင့်ဆိုတာအမြင်เนาะအမြင်ပြီးရင် white ဆိုတာအပြင်ဘက်ကဒီကောင်ကနှလုံးပေါင်းမှာအဓိပ္ပာယ်ရှိတယ်ယုံဆိုတာသုံးသည် true ဆိုတာရုပ်ပုံအော့ဆိုတာမကောင်းဘူးတဲဆိုတာရသည်တဆိုတာကြီးတော့စုတယ်ဆိုလို့ရှိရင်နောက်နှလုံးနဲ့တွဲမှာအဓိပ္ပာယ်ရှိတယ်အခုဆရာမဒီဥစာကိုဒီ lesson ဥစာဒီ lesson ကဥစာတရုပ်စလုံးဝေါ်ဟာရတိုးချက်တဲ့အတွက်ကြောင့်စလုံးတစ်လုံးချင်းရဲ့အသေးပဲကိုသိရမယ်။တစ်လုံးချင်းဒီညိဆိုတဲ့စလုံးကဣဥစာဒီလိရဲ့ဒီလက်ရဲ့ဒီရှင်းကိုနဲ့ပေါင်းရေးထားပြီးတော့မှစလုံးတစ်လုံးဖြစ်ပေါ်လာတယ်။အဲကြောင့်တရုပ်စလုံးတစ်လုံးက basic word ကိုနားလည်ရမယ်။ basic word ရဲ့အသေးပဲကဘာလဲဆို။ဒီလိဆိုတဲ့အသေးပဲကမတ်တက်ရတာပြီးတည်ဆောင်တာလက်ဆိုတာနေနေဆိုလို့ရှိရင်အနည်းအောင်ရှိတယ်တောက်ပြောင်ပြီးဆိုတော့အသေးပဲရတယ်ရှင်းဆိုတာနှလုံးเนาะခန္ဓာကိုယ်မှာရှိတဲ့နှလုံးခုန်နေတဲ့နှလုံး okay အဲ့ဒါရှင်းလို့ခေါ်တယ် okay ဒီစလုံးသုံးလုံးပေါင်းလိုက်တယ်ဆိုလို့ရှိရင် e လို့အသေးပဲရတယ်အဲ့ကြောင့် e ဆိုတာနှလုံးကိုယ့်ရဲ့နှလုံးပေါ်မှာမူတည်ကိုယ်မူတည်ပြီးကိုယ့်ကိုကောင်းတဲ့ဘက်ကိုတီဆောင်ထားလာကိုကောင်းတဲ့ဖက်ကောင်းတဲ့အသွေးတွေကိုเนาะတီဆောင်ထားလဲဟာကိုစိတ်လို့ခေါ်တယ်เนาะစိတ်လို့ခေါ်တယ်အဲ့ဒီစိတ်ကဒီဣရာဒီကျင့်နဲ့အမြင်နဲ့တွဲလိုက်တယ်ဆိုလို့ရှိရင်ထင်မြင်ချက်ပြောင်းသွားတာเนาะဣကျင့်လို့ခေါ်တယ်စိတ်ချတဲ့ဣကျင့်ပုဏ္ဏချံဖို့ဒေလန်ကျေဆိုကိုယ့်ရဲ့ထင်မြင်ချက်ကိုချံဖို့သူအတင်းအတ္တမှာသူများကိုလက်ခံဖို့မလုံးနိုင်ဘူးတဲ့ပုဏ္ဏမလုံးရဘူးလို့ပြောတယ်เนาะစိတ်ချတဲ့ဣကျင့်ပုဏ္ဏချံဖို့ပြဲလန်ကျဲဆို雪笑色了ဣကျင့်相给老师和学生提意见เจ้าကเนาะท้าแกบ่าวท้าเลยเสร็จแล้วဆိုလို့ရှိရင်เนาะท้าเลยรู้ป่ะဣကျင့်相ဣကျင့်相ဆိုလို့ရှိရင်အဲ့ဒီ comment ရေးဖို့အတွက်ကိုဘုံတစ်ဘုံကိုထည့်ထားထားပေးထားတယ်เจ้าမှာဘာလို့ပို့လဲဆိုတော့ကေလောက်ဆောဟောရွှေဆန်းចောင်းဆ iam မားနဲ့ចောင်းသားတွေကိုသူ့ရဲ့သူတို့တွေရဲ့ထင်မြင်ချက်ကိုတင်ပြပြီးရေးသားထားတဲ့စာကိုဣကျင့်ရှန်ထဲမှာထည့်ထားခိုင်းတယ်။ဘာကြောင့်သူတို့လို့ရလဲဆိုတော့ចောင်းတွေကเนาะဆ iam မားနဲ့ဆ iam မားလည်းကလေးចောင်းသားတွေရဲ့တင်ပြမှပဲဒီចောင်းကဘယ်လိုမျိုးရှိနေတယ်ဘယ်လိုတိုးတက်အောင်လုပ်ရလုပ်နိုင်ဖို့ဆိုတာကလည်းចောင်းဆ iam မားတွေကသူကစဉ်းစားလို့ရပြီเนาะ他很固执固执ဆိုတာကခေါင်းမာကိုထင်းတည်လည်တဲ့ဤချက်သူများရဲ့ထင်မြင်ချက်ကိုလက်မခံဘူး很固执ဆိုတာဟိုစားတော့ခေါင်းမာတယ်မိတီဤကျင့်တဲ့ထိုက်သူထိုက်စင်းရင်နေတင်ပြတဲ့ထင်မြင်ချက်ရဲ့เนาะစိတ်နေတဘောထိုက်သူဆိုတာစိတ်နေတဘောထားဟာထိုက်စင်းရင်ဆိုလို့ရှိရင်အယံကိုမာကြောတယ်เนาะမာကြောတယ်နိုင်နဲ့နိုင်ကြီးကျဲဆိုအဲ့လားအပြောဆိုပဲသူများနားထောင်ဖို့လက်ခံဖို့ကိုအရန်ခက်ခဲတယ်တဲ့နေထီဤကျင့်တဲ့ထိုက်သူထိုက်စင်းရင်နိုင်နဲ့နိုင်ကြီးကျဲဆိုတခါကျရင်ကိုယ့်ရဲ့ထင်မြင်ချက်ကိုလေခက်ခက်ထန်ထန်မမကြောတဲ့သူများကိုပြောလိုက်တယ်အမှန်ကတော့ကောင်းကောင်းမွန်မွန်ပြောတော့သူများလက်ရင်လက်ခံမယ်အဲ့လိုမျိုးလေတန်နဲ့မမနဲ့ပြောလိုက်တယ်ဆိုလို့ရှိရင်နိုင်နဲ့နိုင်ကြီးကျဲဆိုသူလူတွေကလို့လက်ခံဖို့ကိုနည်းနည်းခက်ခဲသွားလိမ့်မယ်အာဘာကြီးတဲ့ဟာအထင်မြင်ချက်တွေပြောတာများဒီလောက်လောက်မှဟိုးစာဟိုဟိုဘယ်လိုပြောမလဲဟိုအာနာလိုလိုတော့ဟိုးစာမာနရှိတယ်လို့ရှိတဲ့အတန်လေးတွေကထွက်လာအောင်အဲခက်ထန်တဲ့စကားပြောပေါ့နော်ပပငေါကင်းနေထီကျန်ဤကျန်ပပလည်းကျွန်တော်တင်ပြမယ်တင်ဟိုးစာအဲ့ဒီထင်မြင်ချက်အနည်းငယ်ကိုတင်ပြမယ်ချင်းနေပွေရောက်စမ်းရှိစိတ်မဆိုးနဲ့နော်လို့နော်အဲ့လိုမျိုးပြောပြရင်တော့လေအဲ့ဒါဆိုလို့ရှိရင်ပပစိတ်ဆိုးမှာမဟုတ်โอเคပြောလေလို့ပြောမှာเนาะတချို့မိဘတွေကခေါင်းမာတယ်ခ
ကလေးတွေကမတက်ဘူးသူတို့တွေပဲတက်တာအဲ့ဒါကြောင့်ကလေးတွေရဲ့အဒီထင်မင်းချက်ပြောပြပြောလေဆိုလို့ရှိရင်အော်ဟောက်ပလိုက်ရောအဲ့ဒါဆိုလို့ရှိရင်နောက်ကလေးတွေကအဖေနဲ့ဒီလိုမျိုးလည်းပြောမှာမဟုတ်တော့နော်အဲ့ဒါကိုတတိထားပေးပါအခုခေတ်ကလေးတွေကအရန်စမတ်ဖြစ်ပါလေအရန်တော်ပါလေโอเคအဲ့ဒါကြောင့်တခါကျကလေးတွေရဲ့ထင်မင်းချက်ကိုလက်ခံဖို့လိုတယ်နော်အဲ့ဒါကြောင့်ဒီကလေးကတော့နေမှာပါနေတယ်အဲ့ဒါကြောင့်သူ့ဘာဘာကုစားစုခံရမှာဆိုလို့သူ့ရဲ့ထင်မြင်ချက်တွေပြောပြချင်တာနဲ့ငေါကင်းနေထီးကြံဤကြံချင်းနေပူယောက်ဆန်းရှိစိတ်မဆိုးနဲ့နော်လေအရင်ပြောလိုက်တယ်နော်ဤဤရဲ့အတိတ်ဘယ်ကအတိတ်ဘယ်ကနော်အာယုံအတွင်းသဘောကိုပို့ပြီးတော့အဒီဟိုခုနတော့ဤစတဲ့ပို့ပြီးတော့ဟိုစားနည်းနည်းလေးနဲ့တော့မယ်မေကိုလည်းဇေယုံယို24ဆောင်စတဲ့လူတိုင်းလူလူမှာ24နိုင်ပဲเนาะပိုင်ဆိုင်လို့ရနေဘလောက်ပဲချမ်းသာဘလောက်ပဲစင်ရဲရဲအကုန်လုံး24နိုင်ဒန်းလူပေးထားတာမေထန်းဇို့ယိုဤဤတဲ့စစ်ချင်းပါနေစဉ်နေတိုင်းကเนาะအတိတ်ပဲရှိတဲ့အလုပ်ကိုလုပ်ပြီးနဲ့ဖြတ်ကျော်ရအောင်နဲ့เนาะဆုံစစ်ဆုံထားစစ်ဆုံဆိုတာကတဲ့ကစင်ခေါ်လဲကတဲ့ကဘယ်ကတဲ့ကလဲခန့်စူးတဲ့ဤဤနော်ခန့်စူးတဲ့ဤစာဖတ်တဲ့အတွင်းသဘောကိုသွားတိသွားတဲ့အချိန်မှာသူနော်အတွင်းတိသွားနှဲ့စတာတိသွားစာဖတ်တာအရန်ကောင်းတယ်အတိတ်ပဲအရန်ရှိတယ်ဆိုတော့ရှိရင်မေထန်စူးပလီဆိုတော့အဲ့ကတဲ့ကစပြီးတော့စာနဲ့နော်စာနဲ့လက်နဲ့ကမကွာတော့ဘူးလက်နဲ့လည်းမကွာတော့ဘူးအဲ့ဒါပြောချင်တာစာဖတ်ခြင်းကအကျိုးကျေးဇူးအများကြီးတည်သွားတဲ့အချိန်မှာဆိုလို့ရှိရင်နေ့စဉ်နေ့တိုင်းစာဖတ်ခြင်းတဲ့စိတ်ကပေါ်လာတာကိုပြောချင်တာเนาะစစ်ဆုံးထားလန့်စတောက်ခန့်ဆူးတဲ့ဤဤဟုတ်မီထင်းဆူးပလီဆိုလာစက်ချန်ချန်ဆိုလာကမူဗီကိုပြောတာစက်ချန်တဲ့ရင်เนาะဒီရုပ်ရှင်ကိုပြောတာစက်ချန်တဲ့ရင်ကြောက်ရွံ့ကြောက်ရွံ့ဆိုလို့ရှိရင်ပညာပေးတာဤဤဟန်စင်ခဲစင်ခဲဆိုလာအရင်နဲ့နေတာဒီရုပ်ရှင်ရဲ့ပညာပေးဒီပညာပေးရုပ်ရှင်ကเนาะအထက်မှာဟိုစရေးထားတဲ့ဟာတယုတ်ဆောင်ထားတဲ့ဟာဆိုလို့ရှိရင်အရန်အတိတ်ပဲကအရန်လေးနဲ့တယ်သူပြောပြတာเนาะရောက်လီးကျယ်一句话ဥမာစန်တဲ့တစ်ခုရေးတယ်เนาะ一句话ဆိုစကားတစ်ခုကိုစန်တဲ့ရဲ့တစ်ခုကိုစန်တဲ့တစ်ခုရေးမယ်ရေးပြီးလို့ရှိရင်အဲ့ဒီစန်တဲ့ကိုဖတ်ပြီးလို့ရှိရင် understand ဖြစ်ဖို့အတွက်လီးကျယ်ဆိုတာနားလည်ဖို့ဖြစ်ဖို့အတွက်ကို social ပထမဦးဆုံး必须呀 must do ရောက်တုံးဆိုတာနားလည်ရမယ်မေကိုစစ်တဲ့ဤဤဒါမှမဟုတ်ဤစစလုံးတယောက်စလုံးတိုင်းတစ်လုံးရဲ့အသေးပဲကိုကောင်းကောင်းအတွင်းတဘောကိုလည်းတိသွားမယ်အသေးပဲလည်းတိသွားမယ်ဆိုလို့ရှိရင်အဲ့ဒီစန်တဲ့ကိုဘာသာပြန်ဖို့အရန်လိုတယ်နော်ဆရာမတယောက်စာလုံးတစ်လုံးကိုအလုံးတိုင်းကိုဆရာမ dictionary ရှာပြီးတော့ငယ်ကလေးက dictionary ရှာတဲ့အတွက်ကြောင့်အထက်မှာပေါ်ပြတဲ့အဒီနော်အဲ့ဒီစလုံးတစ်လုံးရဲ့အသေးပဲကအများကြီးတိသွားတဲ့အချိန်ကျရင်အဲ့ဒီစန်တဲ့တစ်ခုကိုဘာသာပြန်ဖို့အရန်တွေ့သွားပြီနော်ရောက်လေးချေအကြီးဟာဆိုရှန်必须要懂每个字的意义，咱们没意思路标了，喏。现在的龙，现在的个，完现在我哪来不对？是龙，第二是龙，我对白的龙之间的龙线，我把边把它点米啊，对白地罗来是路线，啊，对现在的窟窿也对白我哪来罗来没？喏，一呢 why 啊边啊，喏 why 一 why 就是边。အဲ့ဒီစိတ်ထဲမှာစိတ်ထဲမှာမရှိဘဲနဲ့အပြင်အဟာเนาะအပြင်အဟာကိုတွားပြီးတော့နေ့စဉ်နေ့တိုင်းဩကောင်းမယ်အဆင်ပြေမယ်လို့ပဲထင်နေတာဒါပေမဲ့ why ဆိုလို့ရှိရင် EY ဆိုလို့ရှိရင်မထင်မှတ်တဲ့ဟာကိုပြောတာမတော်တဆလို့ခေါ်တယ်မထင်မှတ်တဲ့ဟာကို EY လို့ခေါ်တယ်เนาะဒါမှမဟုတ်ရင်မတော်ဆဖြစ်ပွားတဲ့ဟာကိုလည်း EY လို့ခေါ်စစ်ချမ်းယဉ်ကျေးတဲ့ EY စစ်ချမ်းဆိုလို့ရှိရင်လည်းအဲ့ဒါဖြစ်ပွားတဲ့အဲ့ဒီဘာကိုဖြစ်ပွားတာကိုအဲ့ဒါကိုခြံနဲ့မဲရှောက်ဝဖြစ်နဲ့သုံးတယ်စစ်ခြံယဉ်ကျုံတဲ့ဤဝကြန့်ဆဲဆိုလို့ရှိရင်ကား accident ဖြစ်တာเนาะကားတိုက်မှုကားတိုက်မှုမတော်တဆကားတိုက်မှုเนาะမတဆကားတော်မှုကဘယ်လောက်လဲဆိုလို့ရှိရင်အရန်ဆိုးဝါးလာเนาะအခြေအနေအရန်ဆိုးဝါးလာဆဲလို့စကြည့်ကိုလည်းသူ10ယောက်ကျော်လောက်တည်ဝါးလေတဲ့เนาะအဲ့ဒါတလုံးချင်းအသေးပဲကိုသိရမယ်။စက်ချန်ယန်ကျုံတဲ့ EY 转车十楼十几个人。
老板给员工，老板给员工买了工作意外保险。老板给员工买了意外保，工作意外保险嘞。老板说得退，得退个啊，路的马股把外边嘞买了是外边了，然后路的马外边的工作所啦个，我说路马踢开大呀呀木嘞，好，阿拉意外保险都可嘞，莫多啥踢开大呀呀木嘞。印象嘞，我外赔他嘞，我阿妈看我外赔他嘞。老板给员工买了工作意外保险嘞，他人在国外念书，我一点也不意外。读个啊，喏，读个奶奶，把奶奶拢做对奶奶家嘛，那哥做了奶奶，外做了阿爹嘛，奶奶也变做罗姓奶奶家路口嘞，喏，他人在国外。念书所人啊，来上班的，我一点也不意外。就拿奶奶你骂我，骂我吧，无嘞，他不如来说了。他是一个杰出的学生，都话严多嘞，喏，outstanding 批的，严多嘞，将他第二关，人家讲嘛上班，都话比如判来的说啦，都奶奶你骂不意外啊，骂我吧，无嘞，喏。恶意，可能恶是人么搞，么搞是人啊，意是人买，然后说，么搞呢说，说崩你呢说就过嘛，说崩了，然后恶意是么搞呢说他不要啦，他不是恶意把你的电脑弄坏的，对哇，然后么搞呢说呢，然后说崩了你的 computer 我撇死啦，么好污嘞弄坏的，是啦撇死啦，别按录到我弄坏的过嘞。他有意图买新的给你，读完你我对外别不无预约他吧的意图了，不要来了嘛？什么意图？图啥崩溃？意图啦？图意图啥啦？预约你。他恶意三年，恶意呢？有意的都读呗，但有意啊，老讲那的东路呀，连没讲那的东路呀，谁死了？不要了，喏，谁死了？恶意就了，龙话我们讲的是食补的食啊，恶意就过来。他恶意三年都话食补比如我三年就踢开大牙牙母，踢开谁嘞？踢开大牙牙谁嘞？阿拉讲都话曼拉鲁谁呢？你说的都过来，曼拉鲁谁的都都靠偏啊录的喏。他有意三年就了，都话有意思啦。那个嘞都都靠偏啊偏啊路没路食啊细味的。喏，那叫有意三年如何嘞？用着啦，懂啦，用意着啦，喏，你别了得波他呢，不是我懂嘞，着啦，用意如何嘞？你借我的车，你要我也加我，他嘞着啦，用意是什么？怕阿对东马来嘞，喏，用意是什么？怕阿对古，谁他怕阿对古，东马嘞着啦，用意如表啦，意向乃意图。一线的意图做啦，隐瞒钱，然后逾越钱，然后你的东路亚嘞，意图叫了万你的东路亚，那么哦，一线都表明了，他有一线学中文，都话喏，都我咋丢啥电波这个逾越钱系的，隐瞒钱系的，可是不知道什么时候开始学习，那边买别钱啊啥，比如第啥电波做啦，没第五嘞，喏。啊，叫一线，他有一线做哪嘞？识别系的，识别系的喏。哎，识别别个系的嘞，做罗线，线做啦第二度，喏，第二度别个系的做咯，六三点五的，喏，那一的线的对啦，可能那么太啦，有的弄多啦，喏，一的线的对啦，一线做啦六三点五的，我识系的，喏，可是不知道什么时候开始学习的，别请。啥比如对么来说啦，没第五开始是啥比啦？意图做啦嘞，intention 呗。他有意图学中文，读嘞，有啥语言学习嘞，对么语言学习嘞？所以他在打听哪个老师教得好。阿拉讲，读语言学他嘞，就讲读白西阿妈个有啥电波，讲哪嘞说罗些读啊。我打比如打听住了，是哪啦？是哪啦？喏，打听。
啊，叫意图所罗先表来，他意图学中文说了，都不联系你，然后都电话啊，都还没加开，电脑没说都不联系你。一想着了，不联系就嘛是了，约切别系，然后不联系的，啊，让人家管。这笔钱是意图给孩子上大学用的。你不是阿猫啊，喏，你不是阿猫个啊，阿拉笔都动的，然后笔钱说一个都没。无啥好，人家名嘞不算数，路线比嘞多了。这笔钱是意图是吧？意愿他，比如问嘞懂他了，喏，意图给孩子上大学用的。你不算啊，克雷古 University 东部这股意愿他吧的路喏，得不要嘞？得出来要嘞，一得意思啦，谁给我要了？喏，谁哦，三零的谁？喏，三零的谁要嘞？路线标嘞？表来说路线，我啥公休俺不爱看嘞。第一个代表是哪嘞？我后面那个谁表现那个表，大家沙龙的谁出来喏？OK，什么和啥对不对？老大吧，第一是哪？什么谁的男性来的？小红找到高薪水的工作，小红啊，那那个人你的如果压得对。得意洋洋的样子，得意洋洋的样子，这个都多了本事，牛嘞！你那表里头嘛，出马那本事，白里不老，我哎马那本事，你那出来了，得意洋洋的样子，喏，俺嘞每下都有，都多路呗，都刚刚压的，哪卡刚刚压的，都天啦我，俺妈都要干我们用的，这卡的家别这天啊别啦的啦，妈妈提醒他都得提别来的，喏，提醒他。不要得意就忘记感恩嘞，菩萨的空修比罗先嘛，那嘞表现那么好，菩萨阿弥陀佛没老板来嘞，啊，阿他没有老板说罗先忘记感恩，接受的要没话里面嘞，谦虚一点，各个内恰吧，都不要了，谦虚一点，你嘛配音嘛把开，我再嘛给你变表没？小红找到高薪水的工作，得意洋洋。的样子，妈妈提醒他不要得意就忘记感恩，谦虚一点嘞。喏，小红啊，都啊，哪卡讲嘞？都我都啊，下路呀嘞。啊，就都是看他些个啊，公就说啊，言多话啦，说那个得意洋洋的，啊，你啊，表呢，哎，捧着你嘞，奶奶，妈那疼疼的了，啊，都捧着没有嘞？啊，就没啊，都得离别来的。喏，菩萨的哦，接受哦，没没完嘞嘞，你老他讲嘞，老爷来说啦个，干说啦嘞是的，你道路嘞撇的，干将来嘞撇的，阿老谦虚一点呢，你哥哥奶奶内吃娃嘞表啦，大嘞硬嘞表来的，OK，大硬，阿的菩萨买，然后买阿的世界养鸡娃的喏。啊，养鸡娃吧嘞，是不是先改了是不啦嘞？平时做事很大意的人，看来嘛是不先咯，罗啥的和改了是录的，你那那么录的，喏，阿拉是不先，阿的习惯是来建立的，不改的话，没变无是不先，会影响，我也体看吧，一看也是不先。学业，毕业以来，职业是路线，啊的，龙安区嘛是路线的，你也那么讲，踢开里面嘞，啊，平时做事很大意的人，这个习惯不改的话，会影响学业和职业。你嘛，注意对，注意是啦，别担心嘞，弄得其他米老表了，喏，上课时要注意听讲。阿拉家咯，担心了不要了，喏。上课时要注意听讲，我啥 class，我啥喏，阿弟我啥教嘛啊，阿弟 class 太文化艺术路线，三马队也自家点点的下午，对些下下别担心嘞，我拿头嘛，喏拿头嘛，不要四处张望。我咋一里面呐，然后四处说一里面呐，脏话如何来的嘞？都来几来，何来几来？啊，你担心啊，什么事嘛？没要不呢？啊，你办文件呗，要挂了，我表来。哎呀，注意说了的嘛，担心我表来。然后上课时要注意听讲，不要四处张望。
小偷咋的哭吧？趁人走了啊，喏，我咋呼呼困一夜中，喏困一夜中，不注意的时候，立马他的亲妈就拖走店主的手机，拖走就哭完了，别把我哭完了，就先伤心也那改不我哭完了，喏。啊，叫丢啥？不理他呗吧，你妈塞东西呗，挂歪嘞，你妈啊，端出来嘛，堵到我猪肉拍的，店主说啦，三心五表啦，喏，丢啥？店主说三心五表了。小偷趁人不注意的时候，就偷走店主的手机，你妈的立马他老表了吧？我注意他很久了，我都的理他的一家一细微，他是用，他是用。左手的人，对吗？有的农民啊，外巴乱喏，他是用左手的人，都啊白单都要玩嘞，都啊白了五百东嘞，都讲都啊白单都要玩。对，什么的嘛？有的农活出来嘞，他是用左手的人。我注意他很久了，他是用左手的人。我们大家要注意健康，阿路阿龙对噶。的地摊没，把我的地摊没，就这么有的地摊没。阿拉叫这么一个，对开啊没路标啊，那个油菜也没了，对不对？变坏喏。我们大家要注意健康。阿拉走路线，旅游上大家都注意了。意大利面说了，意大利我意大利路口的，喏，意大利面说了口水，啊，阿拉意大利面说了阿拉呗。哦，阿拉有意大利面如何嘞？OK，什么的嘛？伊也讲我不他妈的白了，对米话也爱的白我什么讲不讲那里有的利他语哦？阿拉有的利他，我利他语先你来吧，喏，注意啦，喏，不要大意啊，careless 没撇吧嘞？都是龙我的龙心的龙心，我这边对对也生的啊，我都没得拿来抓里面喏，什么比如没有电油啦，给他多讲。你怕啦，你那边电邮开的都讲什么也电邮木，什么故障都讲哪的哦，写都给他了吧，什么 video 在人上快来写都给喏，朋友们到底了都得吃大碗嘛，那些碗嘛电邮落下来，我们现在地上丰收路线吃大都那些碗嘛啥都电给他吧嘞，我什么的嘛一把一什么讲都讲哪的，讲嘛学人家把谁，还有这个安阳的把谁，你妈逼。多得比如先叫带路比达的，别安的人呢，跟未必在嘛，去南家吧，是一路线嘛，就为安尼收到来吧的呢。OK，阿龙妹，拜拜嘛。